ဧည့်သည်ရပါတော့တွေးချင်းညီကူမောင်နှမနိုင်ငံသူနိုင်ငံသားအပေါင်းတို့ခင်ဗျာယနေ့ချိန်ခါဟာကျွန်တော်တို့ပြည်ထောင်စုသမ္မတနိုင်ငံတော်ကြီးတွေအလွန်ရေးကြီးပြီးနိုင်ငံအတွင်းမှာမိတင်းနေထိုင်ကြတဲ့နိုင်ငံသူနိုင်ငံသားများအားလုံးရဲ့အနာဂတ်ကိုဆုံးဖြတ်ပေးမယ်လမ်းဆောင်လမ်းကွာကိုရောက်ရှိနေတဲ့အချိန်ကဖြစ်ပါတယ်ဒီလိုအချိန်မျိုးမှာကျွန်တော်ကိုနိုင်ငံတော်ရဲ့ခေတ္တဒုတိယသမ္မတဖြစ်ခန့်အပ်ပြီးအင်ပဒံကြီးလေးအရေးပါတဲ့နိုင်ငံတော်သမ္မတရဲ့တာဝန်တွေကိုပါယုံယုံကြည်ကြည်နဲ့အနှင်းလိုက်တဲ့အတွက်ပေးအပ်လိုက်တဲ့တာဝန်တွေကိုနိုင်ငံတော်နဲ့နိုင်ငံသူနိုင်ငံသားတို့ပေါ်သစ္စာစောင့်ကြည့်ယူသည်ပြီးကိုယ်စွမ်းဉာဏ်စွမ်းရှိသမျှထမ်းရွက်ပါမယ်လို့ပထမဦးစွာဂရုသစ္စာပြုလိုပါတယ်ပြည်သူများရွေးကောက်တင်မြှောက်ထားတဲ့လွှတ်တော်ကိုယ်စားလှယ်များလွှတ်တော်စတင်တက်ရောက်ကြမယ်2021ခုနှစ်ဖေဖော်ဝါရီလတရက်နေ့မှာကျွန်တော်တို့နိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုအာဏာလောဘရမဲ့ကြီးသူတစုကသိမ်းယူခဲ့ပါတယ်ဆေးအာဏာရှင်ရဲ့နိုင်ငံတော်ပေါ်တရားမဲ့ပြုကျင့်တွေကိုလက်သက်မခံကြတဲ့ကျွန်တော်တို့ရဲ့လူငယ်လူရွယ်တွေဟာလမ်းမာတွေထက်မှာအာဏာရှင်ကိုအန်တုနေကြပါတယ်ကျွေးကြောတန်ကိုစီတံမြင်အော်ရင်သူတို့ရဲ့အနာဂတ်ကိုအမောင်မချဖို့တိုက်ပွဲဝင်တောင်းဆိုနေကြပါတယ်ဇာတိငန်းတွေထဲမှာသိပ္ပံဝိဇ္ဇာဘာသာရပ်တွေကိုစီးပွားရင်မိမိတို့ဝါနာပါယကဏ္ဍအသီးသီးမှာဇံဝင်စားရင်လူငယ်ဘဝကိုဖျက်ဆီးကြမယ်လူငယ်လူရွယ်တွေဟာသနပ်ပြောင်းဝါရှိကိုယင်ကော့ချီတက်ခြင်းသူတို့ရဲ့နာဂတ်တွေအနိုင်မခံစိတ်ဓာတ်နဲ့တိုက်ပွဲဝင်နေကြပါတယ်နိုင်ငံတော်နဲ့နိုင်ငံသူနိုင်ငံသားများပေါ်သစ္စာစောင့်ကြည့်ယူသေးကြတဲ့နိုင်ငံဝန်ထမ်းများဟာလည်းပြည်သူအာဏာဖီဆန်ကြီးနီလန် Civil Disobedience Movement နဲ့အာဏာရှင်ရန်တွေရက်တောင်တိုက်ပွဲဝင်နေကြပါတယ်ထို့နည်းတူပဲပြည်သူလူထုကြီးကလည်းလူမျိုးဘာသာအသက်အရွယ်အရက်ဒေသနောက်ခံမျိုးရှိသမျှအင်အားတွေကိုအသုံးပြုပြီးအာဏာရှင်တွေကြဆုံးမှုအတွက်ကြာရကန္တာကနေတိုက်ပွဲဝင်နေကြပါတယ်။အားတွေကိုကြည့်ရင်ကျွန်တော်တို့ရဲ့ပြည်သူလူထုကြီးဟာစစ်အာဏာရှင်စနစ်ကိုလုံးဝမလိုလားကြောင်းရှင်းရှင်းလင်းလင်းသိနိုင်မှာဖြစ်ပါတယ်။အာဏာရှင်တို့ရဲ့ပြစ်ခတ်တပြက်မှုတွေ၊ရိုက်နှက်မှုတွေ၊ဖမ်းဆီးမှုတွေ၊လူမဆန်စွာပြုကျင့်မှုတွေကြောင့်ကြာဆုံးခဲ့ရတဲ့ပြည်သူတူးချင်းစီရဲ့ရဲဝံမှုနိုင်ငံတော်ပေါ်သစ္စာရှိမှုတွေအတွက်အလေးနဲ့မှတ်တမ်းတင်ဂုဏ်ပြုလိုပါတယ်။သမီးတွေကိုဆုံးရှုံးခဲ့ရတဲ့ဖခင်တွေအိမ်ပြန်မရောက်လာသေးတဲ့သားတွေကိုမျှော်နေတဲ့မိခင်တွေအမှန်တရားအတွက်အသက်ပြီးသွားရတဲ့ပြည်သူတွေရဲ့မိသားစုတွေနဲ့ထပ်တူထပ်မြကြေကွဲခံစားရပါကြောင်းပြောကြားလိုပါတယ်။ချစ်ကြည်လေးစားရပါသောတွေးချင်းညီကောင်မောင်မနိုင်ငံသူနိုင်ငံသားပေါင်းတို့ခင်ဗျာ။အခုချိန်ဟာကျွန်တော်နိုင်ငံတော်ကြီးရဲ့အမောင်မိုက်ဆုံးချိန်ဖြစ်သလိုရောင်နေလာတော့မယ့်အချိန်လည်းဖြစ်ပါတယ်။ကျွန်တော်တို့ပြည်သူတွေဟာမောင်မိုက်တဲ့အချိန်တွေကိုဘလောက်ကြံ့ကြံ့ခံနေလဲဆိုတာစမ်းစစ်ခံနေရတဲ့အချိန်လည်းဖြစ်ပါတယ်။ထို့တူဒီရဲတော်ပုံကြီးဟာစစ်အာဏာရှင်စနစ်ရဲ့ဖိနှိပ်မှုမျိုးစုံကိုဆယ်စုနှစ်များစွာခံစားလာခဲ့ရတဲ့တိုင်းသားညီကောင်မောင်နှမများအားလုံးရဲ့လူလားတောင့်တချက်ဖြစ်တဲ့ Federal Democracy ပြည်ထောင်စုကြီးတည်ထောင်ရေးအတွက်ကျွန်တော်တို့အားလုံးအတူတကွလက်တွဲပြီးကျိုးပန်းဆောင်ရွက်နိုင်မယ့်အခွင့်အရေးတရားလည်းဖြစ်ပါတယ်။နိုင်ငံလူနိုင်ငံသားအပေါင်းတို့ခင်ဗျာကျွန်တော်တို့ရဲ့ကြံ့ကြံ့ခံနိုင်စွမ်းကိုတည်ဆောက်တာမှာစည်းလုံးညီညွတ်မှုဟာအခေယာကျပါတယ်။ကျွန်တော်တို့အားလုံးဟာအရင်ကဘယ်လိုပဲကွဲပြားမှုတွေရှိပါသေးယခုချိန်မှာအာဏာရှင်စနစ်ကိုအပြစ်တိုင်ဖြိုဖျက်ဖို့တူးလက်ကိုတူးချစ်ချစ်ပေါင်းတွဲထားကြရမှာပါ။ကျွန်တော်အနေနဲ့ဒီရုံကြီးတွင်မှာပြည်သူလူထုကိုအကာအကွယ်ပေးနိုင်မှုတက်ဆွန်းသမျှကြိုးစားဆောင်ရွက်သွားပါမယ်။ပြည်သူတွေမိမိကိုယ်ကိုခုခံနိုင်ရေးအတွက်လိုအပ်တဲ့ဥပဒေတွေကိုပြည်ထောင်စုလွှတ်တော်ကိုကိုယ်စားပြုထားတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီကရေးဆွဲပြဋ္ဌာန်းပေးနိုင်မှုကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်။ပြည်သူ့အုပ်ချုပ်ဆိုင်ကိစ္စများကိုဂျာကာလာပြည်သူ့အုပ်ချုပ်ရေးဖွဲ့များကတစ်ဆင့်စီမံဆောင်ရွက်သွားမှာဖြစ်ပါတယ်။မတရားတဲ့အမိန့်တွေကိုပြစ်ဆန်ပြီး civil disobedience movement မှာပါဝင်ဆောင်ရွက်နေကြတဲ့နိုင်ငံဝန်ထမ်းများအနေနဲ့ပြည်သူနဲ့အတူလက်တွဲပြီးဆက်လက်ဆောင်ရွက်သွားကြရမှာဖြစ်ပါတယ်။လုံခြုံရေးတပ်ဖွဲ့ဝင်များအပါအဝင်ကြံ့ရှိနေသေးတဲ့နိုင်ငံဝန်ထမ်းများအနေနဲ့လည်းလူတစုရဲ့အကျိုးစီးပွားကိုသစ္စာဆောင်ခြင်းမဟုတ်ပဲနိုင်ငံတော်နဲ့နိုင်ငံသူနိုင်ငံသားများကိုသာဆောင့်ကြည့်ရမှာဖြစ်ကြောင်းသတိပေးလိုပါတယ်။
federal democracy ပြီးတော့သူတိဆောက်ရေးအတွက်သက်ဆိုင်တဲ့အဖွဲ့အစည်းလူပုဂ္ဂိုလ်များအားလုံးနဲ့လက်တွဲကြိုးပမ်းဆောင်ရွက်သွားမှာဖြစ်ကြောင်းနဲ့2018ဖွဲ့စည်းပုံအခြေခံဥပဒေဖြစ်သိမ်းပြီးဖက်ဒရယ်ဒီမိုကရေစီဖွဲ့စည်းပုံအခြေခံဥပဒေတရားပေါ်ပေါက်လာရေးအတွက်ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ကြောင်းအလေးနဲ့ဂတိပြုပြောကြားလိုပါတယ်နိုင်ငံသူနိုင်ငံသားပေါင်းလို့ခင်ဗျာကျွန်တော်ကိုပြရတဲ့တာ
ကျွန်တော်တို့ဟာမတရားတဲ့အာဏာရှင်စနစ်ကိုဗဒုံးမှာလက်မဲ့အောင်ရှုံးမပေးဘဲကျွန်တော်တို့ရဲ့နာဂတ်ကိုစုပေါင်းအင်အားတွေနဲ့ထုတ်စစ်ကြပါမယ်။အနိုင်မခံစိတ်ဓာတ်တွေနဲ့စီစီလုံးလုံးဆက်ပြီးချီတက်မယ်ဆိုရင်ကျွန်တော်တို့အားလုံးမြုံမန်းနေကြတဲ့ဖက်ဒရယ်ဒီမိုကရေစီပြည်တော်စုကြီးဟာမဝေးတော့တဲ့အနာဂတ်မှာစောင့်ကြိုနေမယ်လို့ပြောကြရင်ဤကုန်ချောပါပါတယ်။ရေးတော်ဘုအောင်ရမ